အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Baseball Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယိုကတော့မနေ့ကသင်ကန်းကြီးတော်ပြစ်ချခံရတဲ့လေရင်နဲ့ပတ်သက်ပြီးတော့ရဟန်းရင်နဲ့ပတ်သက်ပြီးတော့ပေါ့နော်အခုကြိုဆိုဦးကပြန်ပြီးတော့ပေါ့နော်လေရင်ပြစ်ချတဲ့တရင်ကိုသူတို့ဝန်ခံသွားတယ်ပေါ့နော်ပြစ်ချခံရတယ်ဆိုလည်းဝန်ခံတယ်တရင်ပေါက်ချတယ်ဆိုလည်းဝန်ခံသွားတယ်ပေါ့နော်အဲ့တော့သူတို့ဆိုမှ so amazing ဖြစ်နေတာပါလဲဆိုတော့ဒီလေရင်ထဲမှာပါတဲ့စစ်ဘုံချုပ်ကြီးတွေပေါ့နော်ပါလာတဲ့အကြောင်းတွေရယ်ဒီလေရင်ကဒီအချိန်မှာဒီနေရာမှာစိုက်မယ်ဆိုတာကိုဘယ်လိုမျိုးပေါ့နော်ဒီတော်လိုင်းအဖွဲ့တွေတိသွားလဲဆိုတဲ့ဟာပေါ့နော်သူတို့မိကုန်းထုတ်နေဒီဖရဲသီးကိုတော်တော်လေးကိုပူပြင်းလိုက်ရှာနေကြပြီเนาะဘယ်ဖရဲသီးကသတင်းပေးလိုက်မှန်းတော့မသိဘူးเนาะအဲ့တော့သူဘယ်လိုမျိုးပောက်ကွဲထားလဲဆိုတဲ့ဟာကိုကျွန်တော်တစ်ချက်လောက်သွားကြည့်လိုက်အောင်เนาะဟုတ်ကဲ့ကျွန်တော်ဆိုးပါပြီးပဲမီယာဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်တို့ဟိုညနေရတော့ကျွန်တော်သတင်းတွေရိုက်လိုက်တယ်ပေါ့သတင်းတွေရိုက်လိုက်တဲ့ခါမှာဒါကကျွန်တော်ဒုတိယချင်းထိုက်ရိုက်တာပရမကျွန်တော်နေတိုင်းရုံးချိန်မှာရိုက်ရင်တော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့ဒီရုံးခွက်တွေရှိတာပေါ့အဲ့ရုံးခွက်တွေကသူတို့ရိုက်တယ်တီးပြတ်တယ်ပေါ့အခုကရုံးချိန်ပြင်မရောက်သွားတဲ့ခါကျတော့ကျွန်တော်ကျွန်တော်ဖုန်းနဲ့ပဲထောင်ပြီးပဲရိုက်တယ်အဲ့တော့အဓိကတော့ကျွန်တော်မိတ်ဆွေတွေသတင်းသိဖို့ပဲအဲ့ဒီရွေးချယ်ရိုက်တာဖြစ်ပါတယ်အဲ့တော့ဒီနေ့ထူးခြားချက်လေးကိုကျွန်တော်တင်ပြပါမယ်အဲ့တော့ကကျွန်တော်ကဗျာသတင်းနဲ့ပတ်သက်ရင်ကျွန်တော်မိတ်ဆွေတွေသတင်းကိုသိလေချင်တယ်ဒီကနေ့မိုးလဲ 3:45 မိနစ်အချိန်ပေါ့40နဲ့45မိနစ်အချိန်ကကရင်ပြည်နယ်မြောက်ဝတီမြို့အဲ့တော့တင်ကန်းကြီးနောင်နဲ့ဒီကွင်းကလေးကြားမှာရှိရဲ့တင်ကန်းကြီးနောင်အခြေဆိုင်ခမာယ356ရဲ့ဒီတရင်ဌာနကိုတရင်ဌာနကိုတက်ဘော်ရဲ့အကြီးကြီးတွေပေါ့အဲ့တော့တက်ဘော်ကြီးကြီးတွေပေါ့ဒေတာကြီးကြီးတွေပေါ့အဲ့တော့တို့ကဒီရဟိုင်းနှစ်စီးမြင်လာတယ်ရဟိုင်းနှစ်စီးရလာတဲ့ကမှာအဲ့တော့ PDF KNU ဘွဲတွေကကျွန်တော်တို့ဒီကောင်းကြီးပိုင်းတွေလိုက်ပါလာမယ်လို့ယူဆတဲ့လေယူတို့ပစ်ချတယ်ဟောပေါ့ drone တွေနဲ့ပစ်တယ်နှစ်စီးမှာတောင်းဒီလူကြီးတွေပဲပါတယ်ရဟိုင်းကိုရွေးပြီးပစ်သွားနော်အဲ့တော့ဘယ်လောက်ထိသတင်းတွေတိကျနေလဲဆိုတာတကယ်ပဲအားအဖို့ကောင်းတယ်ပေါ့နော်ဒုံးနေတဲ့ဘုံကြီးတယ်ပြီးကျွန်တော်စတိုက်ပါနေနဲ့ပြစ်တယ်ပြီးကျွန်တော်အခြားသောလက်နက်တွေနဲ့ပြစ်ပါတယ်ပြစ်တဲ့ခါမှာအဲဒီဂျိုကော့ဘရာပေါ့ဂျိုကော့ဘရာ365သူ့ဒီပိုင်းတော့မှန်တယ်ပေါ့ဗျပိုင်းတော့မှန်ပြီးတော့လေပြက်ကြလာတယ်ပေါ့လေပြက်ကြလာ MI 35ကတော့ပြက်ကြခြင်းမရှိဘူးသူတို့ကကေတူကထုတ်ပြန်တာတွေ့ရတယ်သူကဘယ်လိုပဲထုတ်ပြန်နေပါစေကျွန်တော်တရေရမှန်တယ်တရေရမှန်တယ်ဗျတရေမှန်နော်ဟောဒီနေရာမှာကျွန်တော်တို့ဒီမေးစရာမေးခွန်းနေရာလဲကျွန်တော်အများကြီးတွေးကြအတွေးရလဲအများကြီးကျွန်တော်ဒီနေရာမှာသတင်းပြစရာမှန်သွားပြီကျွန်တော်အဓိကတွေးစရာတွေပေါ့တွေးစရာတွေပါလို့နံပါတ်1ချက်ဒီလေးပေါ့ဒီလေးဒီမှာဆင်းသက်မယ်ဆိုတဲ့ဟာကိုဆင်းသက်မယ်ဆိုတဲ့အခြေအနေကိုဟိုဒီတစ်ဖက်အဖွဲ့ပေါ့တစ်ဖက်အဖွဲ့ဒီကရင်လူအဖွဲ့တွေကဘယ်လိုမျိုးသိလဲမင်းကုန်းနေရန်ကြီးထုတ်ရမယ့်အချိန်ဘို့တော့နော်ဘာလို့ဆိုတော့ဖေးသီးတွေအများကြီးရှိတယ်ပြီးတော့တော်လိုင်းရေးပြီးတော့မယ်ဆိုတော့အခုအချိန်မှာမပြောင်းအမဲ့သူတွေပေါ့နော်အချိန်ပိုင်းထဲမှာလည်းတော်တော်များများရှိနေပြီဆိုတာဘိုးကြီးညိုစင်လည်းပြောသွားပြီပေါ့နော်အဲ့တော့သူဘာတွေ so amazing ဖြစ်နေလဲတစ်ချက်ပြန်ကြည့်အောင်ဘယ်လိုလုပ်တည်လဲ။နံပါတ်1ကဒီမှာရိုင်းရင်နစီလာတယ်။အဲ့တော့ဒစီမှာဒီလိုလားဒီတက်မော်ရဲ့ဒီခေါင်းကြီးပိုင်းတွေပါတယ်ပေါ့။အဲ့တော့ခေါင်းအကြီးကြီးတွေပါတယ်ပေါ့။အကြီးကြီးတွေပါတယ်ဆိုတော့ရိုင်းရင်ဘာကြောင့်သူတို့ရွေးပြစ်ကြတာလဲ။နံပါတ်1ဒီလင်ကဒီချိန်မှာဆက်တတ်မယ်ဒီနေရာမှာဆက်တတ်မယ်လို့ဘယ်လိုလုပ်တည်ရလဲ။အော်ကျွန်တော်မေးကြရတယ်အများကြီးပဲတွေးကြရတယ်အများကြီးပဲ။ဒီမှာကျွန်တော်မေးကြရတယ်ဆိုရင်တွေးကြရတယ်အများကြီးပဲ။နံပါတ်1ဟာဒီတက်မော်ရဲ့အကြီးကြီးတွေကသူဒေတာအကြီးကြီးတွေကဒီနေရာကိုလာပြီဆိုရင်လာပြီဆိုရင်တကယ်လုံညုံရအားကောင်းအောင်လုပ်ရမှသူဆင်းလာပဲရိုက်နေဆင်းလာအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တင်းချက်ကကျွန်တော်တရင်ကတော့ဒါတရင်ရဲ့အခြေအနေမှာတော့ဒီတစ်ပတ် KNU ဖွဲ့ကိုရောက်သွားပြီနံပါတ်1ကကျွန်တော်တို့ဒီရိုက်ရင်ဆင်းမဲ့အခြေအနေရန်သူစီရောက်ပါပြီနံပါတ်3အဲ့ဒီရိုက်ရင်ပေါ်မှာဘယ်ရိုက်ရင်ကဘယ်သူတွေလိုက်ပါလာလဲဆိုတဲ့အခြေအနေအားစားသူတို့သိသွားပြီရှင်းရှင်းလေးပြကျွန်တော် KNU လက်နက်ကိုင်ဖွဲ့တွေက KNU ဖွဲ့တွေကကျွန်တော်တို့ဒီကိမီနမှာရှိတဲ့ကိမီနမှာနေဆက်ဆက်တဲ့နေရာမှာရှိတဲ့ test gun တွေကိုသူတို့ live ပြီးတော့ဒီကျွန်တော်တို့ဒီအနီးကကနေပြီးတော့တနတ်တောက်တော့ပြီးစောင့်ကြည့်နေတဲ့ data မရှိဘူးဗျဒါကကျွန်တော်သတင်းကိုတိတိကျကျရလို့သူတို့ဒီသတင်းကိုတိတိကျကျရလို့သူတို့စောင့်ကြည့်နေတဲ့အချိန်အဲ့တော့ဒါကကျွန်တော်တို့ဒီနေရာမှာဒီသတင်းကဘယ်ရောက်ထွက်လဲပေါ့ဒီသတင်းကဘယ်ရောက်ထွက်လဲအဓိကဒီသတင်းထွက်လို့ဒီလိုအခြေအနေဖြစ်တာသတင်းကနေတော့သူပြောတဲ့ပုံစံအရဆိုတော့တကယ်အသူတို့တော့အရန်ကြောက်စရာကောင်းပြီပေါ့နော်ဘာလို့လဲဆိုတော့ဒီလိုမျိုးသတင်းတွေကထွက်ထွက်ဆမရှိဘူးပေါ့နော်ခုလိုမျိုးထွက်လာတဲ့ခါမှာတော့တော်တော်လေးပေါ့နော်တော်လိုင်းဘက်ကကြည့်ရင်တော့ရန်ကောင်းတယ်ပေါ့နော်ဒီဖရဲသီးတွေလေးစားဖို့ကောင်းတယ်သူတို့ဘက်ကကြည့်ရင်တော့သူတို့ကြောက်စရာတော်တော်ကောင်းတဲ့အချိန်တွေဖြစ်နေပြီနော်နောက်တနေရာထွက်သွားပြီအဲ့တော့ဘယ်နေရာထွက်လဲတော့ကျွန်တော်မသိဘူးပြေချာလာကသတင်းကတေးသေးချာချာထွက်တယ် KNU ဖွဲ့တော်ကိုရောက်တယ်တေးသေးချာချာထွက်တယ်တိတိချာချာထွက်တယ်ထွက်လို့ရတာအဲ့မှာနောက်ထပ်ကျွန်တော်ထူးခြားချက်တစ်ခုရှိတယ်အဲ့တော့ဘာဖြစ်ကျွန်တော်ကြောက်တယ်ဖရဲသီးကိုကျွန်တော်အရင်ကြောက်တယ်ဘယ်ရောက်ထွက်လဲတော့ကျွန်တော်မသိဘူးနော်ကျွန်တော်ကဲဖရဲသီးကိုကြောက်တယ်လို့ဝန်ခံပြီနော်ပြေးသီးတွေရဲ့အစွမ်းအမခံမဲ့ကျွန်တော်တို့ဒါကျွန်တော်ရဲ့ဒါကြီးကျွန်တော်ရဲ့ဒါစဉ်းစားချက်ပေါ့ဗျာဒါကျွန်တော်ရဲ့စဉ်းစားချက်ပေါ့ဟိုဘာဖြစ်ဒီအဲ့ဒီခေါင်းကြီးပိုင်းကြီးဆိုတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ဟိုဗျံမလာဘူးဗျံမလာဘူးသူတို့နောက်တော့ဒီသတင်းတွေက
ီတရင်နေရကျွန်တော်တို့တစ်ဖက်ဖက်ကနေပေါက်တာဘယ်လိုပေါက်လဲကျွန်တော်မသိဘူးကျွန်တော်သိတာကအဲ့လိုသိရဲ့အဲ့တော့သူတွေကဒီထွက်လာတဲ့ထွက်လာတဲ့တရင်တွေမှာဆိုရင်လည်းပဲတရင်ဓာတ်ပုံပေါ့ဗျာအဲ့တော့တရင်ဓာတ်ပုံဆိုတာကျွန်တော်သူအခြေအနေကိုဒါလွှားချုပ်နိုင်တဲ့အခြေအနေပေါ့အဲ့ဒီမှာထူးခြားချက်တွေရှိတယ်ဗျာနံပါတ်1ထူးခြားချက်ကတမရောအဲ့ဒီဘုရားကရဟန်းကြီးကြတယ်ဗောရဟန်းပြတ်ကြတယ်ဗောရဟန်းပြတ်ကြတဲ့ခါမှာဒီရဟန်းရဲ့အနီးကအနီးကဆိုဓာတ်ပုံရိုက်တယ်ဗောအဲ့တော့ဓာတ်ပုံရိုက်တယ်အဲ့ဒီဓာတ်ပုံကဘယ်လိုဖြစ်လို့အပြေပေါက်ပါလဲနံပါတ်1ချက်နံပါတ်2ကအနီးကထိုက်ရိုက်တယ်အဲ့ဒီအနီးကဘယ်သူရိုက်တာလဲအဲ့ချိန်မှာဖုန်းကိုအော်ရှင်းလိုက်ပါဒီရဟန်းကြီးပြတ်ကြတဲ့ခါမှာကျွန်တော်အပြေလူဝင်လို့မရအောင်နံပါတ်1ချက်ကျွန်တော်အပြေကအဖွဲ့အဖွဲ့စည်းဝင်လို့မရအောင်အဲ့တော့ဝင်လို့ရရင်ရမရရင်မရအောင်ကျွန်တော်မသိဘူးဗျာဒါပေမဲ့အဲ့ဒီဓာတ်ပုံကဘယ်ရောက်ထွက်တာလဲအဲ့ဒီမှာကျွန်တော်တို့ဟုတ်လားဒီနေရာမှာကျွန်တော်တို့ဘာပဲဖြစ်ဒီစစ်စင်လုံယုံကြီးယူရတဲ့ကမှာတောက်လျှောက်ဘေးတော့ကျွန်တော်မျိုးလုံးတောက်ထောက်ကြည့်နေပါဘာအဲ့ဒီချိန်မှာဖုန်းကဘယ်သူရိုက်တာလဲဘယ်အပွဲဘယ်သူကရိုက်တာလဲကျွန်တော်မသိဘူးเนาะဒီမှာကျွန်တော်အဲ့ဒါကိုမသိဘူးဘယ်သူကရိုက်တာလဲဘယ်ရရိုက်တာလဲဒီပုံတွေဘယ်ရထွက်တာလဲဒါကတော့ကျွန်တော်တို့လေးစိတ်ဝင်စားဖို့ကောင်းတယ်ပုံတွေကတို့မတင်ကြတဲ့ပုံတွေကဘလူပြန်နေပြီးသားလीเนาะအဲ့တော့တို့လည်းလန့်နေပြီတော်တော်လေးဒီပုံတွေဆက်ထွက်တာကလည်းကျွန်တော်ဒီဘက်က KNU အုပ်စုနဲ့ NGO အုပ်စုတွေထံကနေပြီးတော့ပေါက်တာပြအဲ့လို Facebook ကိုတင်ပြီးတော့ပေါက်တာမဟုတ်ဘူးပြတော်တော်လေးကိုဒါစိတ်ဝင်စားဖို့ကောင်းတယ်အော်ဒီပြည်စင်ကတော့ကျွန်တော်တွေးဥသားပြည်စင်တော့မဟုတ်ဘူးနော် Facebook မှာဒီတိုင်းပြန်သွားတာမဟုတ်ဘူး NGO ကနေစပြီးတော့ဖြန့်တာပါနော်အဲ့တော့တို့ဘက်ပို့ပြီး shop ဖြစ်တာပါနော်တို့တဲ့ဟိုတွေးစရာအများကြီးပေါ့အများကြီးဖြစ်တာပါလေအဲ့တော့ကျွန်တော်တို့ကဒီဒေတာရဲ့ဒီတောင်းအကြီးကြီးလာတဲ့အခါမှာတို့ရဲ့ဒီအော်လုံယုံရောအမြင့်ဆုံးလုံယုံကြီးပေါ့လုံယုံကြီးလုပ်တယ်နောက်ပြီးသတင်းကကျွန်တော်တို့မပေါက်အောင်သွားတယ်ပေါ့အဲ့တော့ဘယ်လိုမျိုးပေါက်တာလဲပေါ့ကျွန်တော်တို့တော်တော်လေးစိတ်ဝင်စားဖို့ပါတယ်ဘယ်လိုပေါက်တာလဲဘယ်ကနေပဲပေါက်တာလဲအဲ့တော့တေးကြတာကဒီမှာလာဆောင်နေတဲ့ဒီတပတ် KNU ဖွဲ့ပေါ့ဗျာ KNU ဖွဲ့ကလည်းတိတိကျကျမသိရင်တို့မဆောင်နိုင်ဘူးပေါ့အချိန်လည်းတိကျတယ်နေရာလည်းတိကျတယ်ပြီးရင်တို့ဒီရဟန်းကြီးအစင်းတဲ့အခါကျရင်ဘယ်နေရာတွေပြည့်ရမလဲဘယ်နေရာတွေဘလောက်အကအိုးရပြည့်ရမလဲဆိုတို့ကြိုးပြီးဆောင်နေပြီလားကျိုးပြီးဆောင်နေပြီဒါကကျွန်တော်တို့တော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ဗျာဒီနေရာမှာတော့ကျွန်တော်တော်တော်လေးစိတ်ဝင်စားဖို့တွေးစီရတယ်အများကြီးပဲစိတ်ဝင်စားဖို့ကောင်းတယ်လို့သာပါဇက်ကပြောတာကြောက်စရာကောင်းတယ်လို့ပြောမှာတကယ်တော့ဒီနေရာမှာကျွန်တော်တို့မှားခြင်းမှန်ခြင်းကျွန်တော်မသိဘူးမှားခြင်းလည်းမှားမယ်မှန်ခြင်းလည်းမှန်မယ်ကျွန်တော်ပြောရတာသို့တော်လည်းပဲကျွန်တော်ကဒီဖြစ်စဉ်မှာတွေးစရာအတွေးလေးကိုကျွန်တော်စဉ်းစားပြီးလို့ကျွန်တော်ကချက်ပြတာဟိုကျွန်တော်ကရိုင်းရစဉ်းလာရင်ရဲပဲဒီနေရာကိုပဲချိန်စဉ်းမယ်ပေါ့ဘယ်လိုလုပ်သိလဲစဉ်းစားကိုယ်နေအများကြီးဗျာစဉ်းစားကိုယ်နေအများကြီးဘယ်လိုလုပ်သိလဲဘယ်လိုသိလဲအဲ့တော့ဒီရိုင်းနေစီရတယ်ဘာလို့ဒီစီးတမှာပါမလို့မလို့သိရလဲဟောစိတ်ဝင်စားနေရပဲနောက်တော့ဒီတက်ဖို့တွေပြရထွက်လဲဒါကကျွန်တော်တော်လေးစိတ်ဝင်စားနေရကောင်းတယ်အဲ့တော့ရရင်ပြစ်ချကြတာမှန်တယ်အဲ့တော့ကျွန်တော်ဒီတက်မှာကျွန်တော်မီးကိုမီးနဲ့ပဲညှိမှရပါဗျာနော်မီးကိုမီးနဲ့ပဲညှိမှရပါမယ်လက်ရှိအနေသားရကျွန်တော်မီးကိုမီးနဲ့ညှိရမယ်အနေသားပဲဗျာကျွန်တော်မီးကိုသွားပြီးတော့မြေတားပို့နေတော့မရဘူးဗျာအချင်းညာရတာပဲရရင်ပြစ်ချကြတာမှန်တယ်အဲ့တော့ဒီရိုင်းပေါ်မှာလိုက်ပါလာတယ်ခံရပြီနော်ပုံကိုယ်တွေပေါ့ဘယ်သူတွေလဲကျွန်တော်မသိဘူးအော်ရဲဘုံမှာပါလာလိုက်ပါလာတဲ့ဟာမသိဘူးဆိုခစ်တက်မှာသွားကြည့်လိုက်အောင်နာမည်စင်အပြည့်အစုံနဲ့ယာတို့အပြည့်အစုံပါတယ်ညီတို့ဆိုတော့ဒါကဘလိုပဲဖြစ်ဖြစ်ကျွန်တော်ထိခိုက်တယ်ရရမှာပဲဘာလို့ရမ်းရံပြက်ကြတယ်တူထိန်းနဲ့လည်းပြက်ကြရင်ပြက်ကြအောင်ဘလိုပဲဖြစ်ကျွန်တော်တို့ထိခိုက်မှုလို့ရှိမယ်ဘလိုမျိုးတွေထိခိုက်မှုရှိတယ်လို့ကျွန်တော်မသိဘူးဘာလို့ရမ်းရံကျွန်တော်တို့ကအမြင့်ရည်တူအမြင့်ရည်မြင့်ရည်နဲ့အောင်ကြာတာဟုတ်မြင့်ရည်နဲ့အောင်ကြာတာအော်ထိခိုက်မှုလို့ရှိနေတယ်ဘလိုမျိုးတွေထိခိုက်မှုရှိတယ်ကျွန်တော်မသိဘူးဒါတော့ကျွန်တော်တွေးတာဘာကြောင့်ဆိုတော့ရဲရဝိတ်တယ်လေဝိတ်တဲ့သူကပေါ်ကနေအောက်ကိုပြုတ်ကြတာကားတော့မှကျွန်တော်တို့ကဘလိုပဲဖြစ်ပရိပောက်သွားရင်ကျွန်တော်တို့ရှေ့ကိုသွားဆောင်နေဆိုရင်သူကတတ်မှတ်ကြည့်လို့လိုက်ထိခိုက်မှုလို့ရှိတာအဲ့တော့ဒီနေရာမှာတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ဗျအဲ့တော့စိတ်ဝင်စားဖို့ကောင်းတယ်အဲ့တော့ကျွန်တော်လည်းညနေကဒီဖြစ်စဉ်တည်တည်ချင်းကျွန်တော်တို့ဒါတရမပြန်ကြိုင်းဖို့ကျွန်တော်ပြီးပါတယ်ခုတော့ဒီထားမိရောနော်သူမျက်နှာလေးကညှိုးငယ်နေတာတော့မြင်မိတယ်ဗျနော်ခါတိုင်းဆိုရင်တော့ကျိတ်မယ်ခွာမယ်ကဲမယ်ဆိုတော့တကယ်ကင်းနေပါတော့အခုဒီနေ့မျက်နှာလေးကတော့ဇီးရလောက်ပဲရှိတော့တယ်အော်လက်ရှိအခြေအနေဒီတော့တို့တရားဝင်ထုတ်ပြန်ပြီးကျွန်တော်မရှိသေးပါဘူးဒါကတို့ဒီသတင်းနဲ့ပတ်သက်ပြီးကျွန်တော်မိတ်ဆွေတည်တည်နေတယ်နဲ့တိထိုက်တည်နေတယ်နဲ့ပြီးရင်တွေးလို့ရတဲ့အတွေးလေးပေါ့ဟာလာဘာကြောင့်ဒီလိုဖြစ်ရတာလဲဘာကြောင့်ဒီ KNU ဖွဲ့တွေကဘာကြောင့်အချိန်တိတိကျကျလာဆောင်နေနိုင်တာလဲကျွန်တော်တို့ဒီ၄ဆင်းမဲ့အချိန်ပေါ့လေ၄ဆင်းမဲ့အချိန်တို့ဘယ်နာနေဘယ်ဘယ်လက်နဲ့ပြည့်ရမလဲဘယ်တော့အကွာနေပြည့်လိုက်မလဲဘယ်ကနေပြည့်ရမလဲဆိုတာလည်းတို့ကြည့်ကြသိတယ်ကျွန်တော်ဒီ၄ဆင်းမှာဘယ်လင်းမှာလိုက်ပါလာမလဲဘယ်သူပါလာမလဲဆိုတာတို့တိကျကြသိတယ်ပြီးရင်ဒီဓာတ်ပုံတွေဒီဓာတ်ပုံတွေကကျွန်တော်အပြည့်ဟိုကျွန်တော်အပြည့်တော့ဝင်ရိုက်လို့မရဘူးကွာဘလူးဘလူးတွေအဲ့ဒီရဲပြကြတဲ့ခါမှာဘယ်ဖွဲ့စည်းလာပြီးကူညီပေးလို့ကျွန်တော်မသိဘူးတော့ကျွန်တော်မသိဘူးဒါပေမဲ့ဒီဓာတ်ပုံတွေကဘယ်လိုလုပ်ရောက်တာလဲပြီးအဲ့ဒီဆင်းမှာဓာတ်ပုံရိုက်ခွင့်ရှိတာဘယ်နှစ်ယောက်ရှိတာလဲဒါတော့ကျွန်တော်တော်တော်လေးစိတ်ဝင်စားမှုကောင်းတယ်ဘယ်လိုမျိုးပေါက်တာလဲ
ဒါမို့အဲ့ဒီကနေမှဒါမို့အဲ့ဒီကနေမှဟာလာဒီအာဒီဒီကျွန်တော်တို့ရိုက်တဲ့လိုရိုက်တာပေါ့ဗျာရိုက်ရတော့သူပို့ရကြပို့ပါအောင်သတင်းပို့ရကြပို့ပါအောင်အဲ့တော့အဲ့ဒီဘယ်ဘယ်အလွာလောက်ကနေဒီတက်ပုံနေရပြန်ထွက်လာတာလဲဒီဟာကကျွန်တော်တို့ဒီလမ်းမကြီးမှာဒါလမ်းမကြီးမှာကျွန်တော်အများပြည်သူသွားတဲ့လမ်းမကြီးမှာဟိုပြက်ကြတာမဟုတ်ဗျာမဖြစ်သွားတာမဟုတ်တကယ်ဘာပဲဖြစ်ဒီကဲဟိုတုံ့ပြန်ရေးစီးနေရမှာဖြစ်သွားတာအဲ့တော့တော်တော်လေးကိုစိတ်ဝင်စားဖို့ကောင်းတယ်ဗျာနော်တော်တော်လေးစိတ်ဝင်စားဖို့ပါကဲဒါတော့ကြော်ဆိုးပြောသွားတယ်ဝန်ခံသွားတဲ့သတင်းပဲပေါ့နော်သူတို့ဘက်ကတော်တော်ကြီးကိုရှော့ဖြစ်နေပြီနော် so amazing ဖြစ်နေပြီအဲ့တော့ဖျဲသီးတွေကဒီထက်ပိုပြီးတော့လေလုံနိုင်ဦးမယ်လို့ယုံကြည်တယ်ဒီထက်ပိုပြီးကောင်းတဲ့သတင်းတွေလည်းထပ်ပြီးတော့ပေါ့နော်သူတို့ဟာပေးဦးမယ်လို့ယုံကြည်တယ်ပေါ့နော်အဲ့တော့ဖျဲသီးရဲ့အစွမ်းအမခန်းပေါ့နော်ဒီနေ့ဗီဒီယိုကတော့โอเคဒီနေ့ဗီဒီယိုဒီလောက်ပါပဲနော်ကျွန်တော်နောက်မှပဲကျွန်တော်နောက်ဗီဒီယိုတစ်ခုနဲ့ပြန်တွေ့ကြတာပေါ့နော်အားလုံးပဲ God bless you